ဆောင်ရေးလိုက်တယ်။စာကိုဖတ်ပြီးမှမိန်းကလေးတစ်ယောက်ပန်းအိုးကရှေ့ခေတ်နဲ့ဆက်သွယ်နေမှန်းသဘောပေါက်သွားတယ်။တနေ့သူပန်းအိုးတွေကိုအစားအစာတွေထပ်ထည့်ပစ်လိုက်တယ်။ဒီအစားအစာတွေကရှေ့ခေတ်ကဘာစီရောက်သွားတယ်။တကယ်တော့အဲ့ဒီမှာစစ်ပွဲတွေဖြစ်နေတာပါ။အစားအသောက်ပြက်လက်မှုကိုလည်းဆူဆူရွရွကြုံနေရပါတယ်။ဒီအစားအစာတွေရောက်လာတော့စစ်သားတွေတက်တာသွားပြီးအဲ့ဒီအချိန်မှာပဲပန်းအိုးတွေကရတနာတွေရှေးဟောင်းပစ္စည်းတွေအများကြီးထွက်လာတယ်။မိန်းကလေးအပျော်တကြီးဖြစ်သွားပြီးဒီပစ္စည်းတွေကိုရောင်းဖို့ဆုံးဖြတ်လိုက်တယ်။ရှေးဟောင်းဆိုင်ကပိုင်ရှင်ကဓာတ်တွေကိုမြင်တော့စိတ်လှုပ်ရှားသွားပြီးဂျင်းနီခွက်တစ်လုံးကိုဒေါ်လာ2000နဲ့ဝယ်မယ်လို့ကမ်းလှမ်းလာတယ်။ပတ်စံရလာတော့မိန်းကလေးကဘန်ကားတစ်စီးစာစားတောက်တွေဝယ်ပြီးရှေ့ခေတ်ကဗိုလ်ချုပ်ကိုကူညီဖို့ရည်ရွယ်လိုက်တယ်။ဒါပေမဲ့ဗိုလ်ချုပ်ဘက်မှာပြဿနာတစ်ခုပေါ်လာတယ်။တယောက်ကဗိုလ်ချုပ်ရဲ့နန်းတော်မှာအစားတောက်ပြည့်နေတယ်လို့လူတွေကိုလှုပ်ဆော်ပြီးအထီးကယုံဖြစ်အောင်လုပ်ခဲ့တယ်။ဗိုလ်ချုပ်ကအဲ့ဒီလူတွေကိုချက်ချင်းဖယ်ထုတ်လိုက်ရတယ်။ဘာလို့ဆိုတော့သူတို့မှရှိတဲ့အစားအစာကစစ်သားတွေကို3ရက်စာပဲလောက်တာမှုပါ။အဲ့ဒီအချိန်မှာပဲပန်းအိုးတွေကအစားတောက်တွေထုတ်လိုက်ထွက်လာပြီးအခန်းထဲမှာမထည့်နိုင်တော့အောင်များလာတာမို့အပြင်ကိုတောင်ထုတ်ထားရတယ်။ပန်းအိုးကအစားတောက်တွေကိုမနာတမ်းထုတ်ပေးနေပြီးလူတိုင်းကဒါဟာပြဿနာကိုဖြေရှင်းပေးမဲ့အဖြေလို့ထင်လိုက်ကြတယ်။မျှော်လင့်ချက်တွေလည်းပြန်လည်ရှင်းတန်းလာသလိုခံစားလိုက်ရတယ်